ဒါပေမဲ့ဝိပဿနာရှုတဲ့အပိုင်းကျတော့ရုပ်အစဉ်ကိုသာရွေးရှုရပါတယ်ရုပ်အတူတွေရှုဖို့မလိုဘူးသူတို့ကအနိစ္စဒုက္ခအနတ္တလက္ခဏာချင်းသုံးတန်တင်ပြီးရှုဖို့သုံးတန်ရမယ်တရားတွေမဟုတ်ကြဘူးဒီတော့ဒီနေရာမှာတရားကြီးတွေရုပ်အစဉ်တို့ကဘယ်ပုံသဏ္ဍာန်နဲ့ဖြစ်တယ်လဲကလတ်ခေါ်တဲ့ယုတ်ကလတ်အမှုအနေနဲ့ပဲဖြစ်တယ်နော်ဒါရုပ်တို့ရဲ့ဓမ္မတာပဲယုတ်ကလတ်အနေနဲ့ဖြစ်လိုက်တဲ့အချိန်ကကျတော့ဒီယုတ်ကလတ်တွေကိုတက်ခွဲလိုက်ရင်မျက်စိမှာခဏကပြောပြီးယုတ်ကလ6မျိုးယုတ်မျိုးလို့စား54သုံးဖို့63ယုတ်မျိုးယုတ်ကလမျိုးစား9မျိုးပေါ့အဲဒီလိုဒွါရ6ပါးနဲ့52ခုနတမရှိတဲ့ယုတ်ပြားတွေကိုတက်ခွဲပြီးတော့သူတို့ကအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်းတင်ပြီးတော့ဝိပဿနာရှုရမယ်ဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တဲ့ယုတ်ပြားတွေကိုကဒါရှာဖွေစူးစမ်းပြီးတော့သိသိနေတဲ့အပိုင်းပဲသို့တော့ယုတ်တရားတန်တဲ့ကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှိဖို့နဲ့အရိယာမညာဖွညာတို့မဆက်ရောက်နိုင်တဲ့အတွက်နန္တရားတွေကိုလည်းဆက်လက်ပြီးသိသိရနန္တရားတွေကိုသိသိတဲ့အပိုင်းမှာနိစ္စနှစ်ဘယ်နှခုရှိလဲဆိုတော့သုံးခုရှိပါတယ်နော်ယုတ်တရားကိုသိသိတဲ့အပိုင်းမှာနိစ္စနှစ်ဘယ်နှခုရှိလဲနှစ်ခုဓကမထအကျဉ်းဤဓကမထအကျဉ်းဤနန္တရားတွေကိုသိသိတဲ့အပိုင်းကြတော့နိစ္စနှစ်ဘယ်နှခုရှိလဲဆိုတော့သုံးခုရှိနော်အဲ့ဒီသုံးခုကဘာတွေလဲဆိုတော့မေတော့ဒီဝိဒောဟိအရူပကမ္မဋ္ဌာန်းဤအဘိနိဝေသောစသဖြင့်ဒီလိုဖွင့်ထားတယ်နော်ဒီဝိဒောဟိအရူပကမ္မဋ္ဌာန်းဤအဘိနိဝေသောဖတ်တဝတိနာဝေဒနာဝတိနာစိတ်တဝတိနာတိအရူပကမ္မဋ္ဌာန်းဤအရူပကမ္မဋ္ဌာန်းနှင့်အဘိနိဝေသောနှလုံးသွင်းရှုဝါခြင်းအဘိနိဝေသတိကဖတ်တဝတိနာဖတ်တဤအစွမ်းဖြင့်၎င်းဝေဒနာဝတိနာဝေဒနာဤအစွမ်းဖြင့်၎င်းစိတ်တဝတိနာအတိစိတ်ဝိညာဉ်ဤအစွမ်းဖြင့်၎င်းတိဝိတော3မျိုး3စာအပြားရှိသည်ဟောဒီဖြစ်အဘိနိဝေသဆိုတာကဘာပြောတာလဲလို့မေးတော့ဝိပဒနာယပုဗ္ဗဘာဂေကတ္တပနမရူပပရိစ္ဆေတောဆိုပြီးတော့ဝိသုညိမေမဟာဒီကကဖွင့်ထားပါတယ်နော်ဝိပဒနာမရှိမီဝိပဒနာရဲ့ရှေးပိုင်းမှာပြုတင်ပြုထိုက်တဲ့နာယုတ်တွေကိုပိုင်းခြားပြီးဉာဏ်နဲ့ယူခြင်းကိုအဘိနိဝေသလို့ခေါ်ပါတယ်ခုယုတ်ကိုတော့သိသိပြီးပြီနာကိုဆက်သိသိမယ်ဒါအဘိနိဝေသတစ်မျိုးပဲနော်နံကိုသိသိတဲ့အပိုင်းမှာဖတ်တာကစပြီးသိသိတဲ့နေစနစ်ကတစ်ခုဝေဒနာကစပြီးသိသိတဲ့နေစနစ်ကတစ်ခုအသိစိတ်ဝိညာဉ်ကလည်းစပြီးသိသိတဲ့နေစနစ်ကတစ်ခုဆိုပြီးနေစနစ်ဘယ်နှခုရှိလဲသုံးခုဧကေသတဟိသခိတေနဝသခိတေနဝဝိထာရိနဝပရိကိတေရူပကမ္မထာနိတတ္တမေအာရမဏေစိတ္တသရတိကာနပရပဘဘိနိဗ္ဗာတောတာအာရမဏဖုတံတောဥပိသမနောဖတ်တော့ပကတောဟောတိဤခြေဝေဆိုဥကဧကိသတအချောသောယောဂဝဆရာပုဂ္ဂိုလ်အားတခိတိနဝအကျဉ်းဤအဖြစ်သောလကဝိထာရိနဝအကျဉ်းဤအဖြစ်သောလကရူပကမ္မထာနိယုတ်ကမ္မထာကိုပရိခိတညာဖြင့်ပိုင်းခြားယူ၍ပြီးလတ်တော်တသမိန်အာရမဏိထိုယုတ်ရတိဟူသောအာယုန်၌စိတ္တစေတသိကနန်းစေစေတသိတရားတို့ဤပထမပြိနိပါတော်ရှင်ဥဇောကြောက်ရွံ့၍သွားခြင်းဟုခေါ်ဆိုအပ်သောတံအာရမဏံထိုယုတ်တရားတည်ဟူသောအယုံကိုဖုတံတော်တွေ့သည့်လျက်ဥပိ္ပဇမနောဖြစ်ပေါ်၍သာသောဖတ်သောဖတ်သာသည်ပါကတော်ထင်ရှားသည်ဟောသည့်ဖြစ်၏တချို့တချို့ယောဂဝဆရာပုဂ္ဂိုလ်တွေကအနတရားသိသိတော့မယ်ဆိုရင်လမ်းပြီးနန္တရားတွေကိုအယုံယုံကြည်လိုက်တဲ့အချိန်ခါမှာဖတ်သာကထင်ရှားနေတယ်ဘယ်လိုလဲလို့မေးတော့ယုတ်တရားကိုလည်းအကျဉ်းဤအဖြစ်သောလကောဓကမထအကျဉ်းဤဖြင့်သောလကောဓကမထအကျဉ်းဤဖြင့်သောလကောသုံးဖို့နှစ်ခုလုံးပေါ့နှစ်ခုလုံးဆိုတော့ကတော့ဟိုကိန္တုဘောဗမသုတ်တမယဟနမထေမြတ်ကြီးတစ်ပါးကဓကမထအကျဉ်းဤဓကမထအကျဉ်းဤနှစ်နည်းလုံးကိုပွားများအထုတဲ့အကြောင်းထေကရံကဖွင့်ဆိုထားပါတယ်နော်အဲဒီလိုညုံတရားတွေကိုသိသိလိုက်တဲ့အချိန်ခါမှာဘာဖြစ်လဲတတ္တမိန်အာရမဏိထိုယုတ်တရားဤဟူသောအာယုံပေါ်၌စိတ်တစေတသိက္ခာနာစိတ်စေတသိက်တရားတို့ဤပထမပိနိဗ္ဗာန်တော်ရှေးဥစွာကြာရောက်သွားတယ်။ယုတ်တရားတည်ဟူသောအာယုံဘောသောစိတ်စေတသိက်တွေကရှေးဥစွာကြာရောက်သွားတဲ့ဖတ်တာလေးကတွဲထီသောဆက်သွဲပေးနေတဲ့တွဲထီသောအခြင်းအပြင်ဖြစ်ပေါ်နေတဲ့ဖတ်တာလေးကထင်ရှားတယ်။ဆိုလိုတာကတော့ခွန်ကြီးတို့ဒီရှုဘက်ကိုရှုကျင်နေဆိုလို့ရှိရင်ဥပမာဒီကစက္ခုအကြည်ဓာတ်ဆိုကြပါလို့နော်။စက္ခုအကြည်ဓာတ်နဲ့ဘဝင်မနောအကြည်ဓာတ်ကိုပူတွဲသိသိပါယုတ်တရားကိုရှုပြီးပြီယုတ်ကလအများစုရဲ့ခလန်းလန်းမှရှိတဲ့ယုတ်ကလစက္ခုအကြီးနဲ့မလန်းမကန်မှတည်ရှိနေတဲ့ယုတ်ကလအများစုရဲ့ယူပါယုံအယောင်ကိုလှမ်းအာယုံယူလိုက်ဒီယူပါယုံအယောင်ကစက္ခုအကြီးနဲ့ဝင်မနှောခြင်းနှစ်ခုမှပြန်ကြည့်လာပြီးရှေ့ရှုရိုက်ခတ်တဲ့သို့မဟုတ်ထင်းနေတယ်အဲဒီလိုရိုက်ခတ်လိုက်တဲ့အချိန်ခါမှာဒီယုတ်ယူပါယုံအယောင်ဆိုတဲ့ယုတ်တရားတည်းဟူသောအာယုံဘောတို့
Tuan bin twiti like that, Father Liga, do my tesani. No? Father Gadi, you buy your young Lego, don't do a twiti. Sing that, do a twiti that way. No? Any little twiti, who Liga, do it, Pandaman, the short tesari. Not a good show, Bogondaro. Egisanda, Aramana, Nubundi, Obisa, Mana, Widena, Bagada, Hodi. Egisanda, Chodo Yoga, Wansra, Bogoya, Danda, Naita, Aramana, Toyo, Yadi, Udo, Ayongo. นุบุญดีอสินใจใจขันษานี่สิขันษาเลยะอุปิสัมมานะภิพพวิลัตตวิรณวิรณานิยานิบังกันดาเทศาติหอดีภิติจะช่วยโยมก็สระปุพพยะตันตะภาดีโยมเนี่ยดีหูตออายุเนี่ยอะยะตังก็ขันษานี่เตวิรณานี่ก็เทศาเลยอุปมาสุจาภาสุขุนพี่รู้ศีลินตบาลนี่แหละอนัปปนะปริภาคนมิกก็อายุอยู่มั้ยสุจาภาสุเนาะตมาลีเปลี่ยนถูกต้องไล่ปรมสังฆ์ก็ဝင်ษาไล่สุจาภาสุ ปรมัตถะมาถ่ายไล่ท่านเนี่ยเป็นเนี่ยดีสันดานญาณนี่ก็ตื่นจิตออกไปส่วนทีนี้ตบบานนี่เนี่ยอานาปานะปริภาคนมิกก็อายุอยู่ပြီးတော့ฉันจันทาตาขันษานี่เนี่ยทุกขเวรณานี่ก็ตุตันตมาใต้ทิ้นชานี่ท่านรู้ก้องไล่ครับเนี่ยทีนี้เราไม่ก้องหรอกมาเลียนแล้วสุไล่ครับเพราะว่าปุญญะเปี้ยงตัวได้ไอ้ก้องมีสโลชินเนี่ยสิกก็เอจัมပြီးတော့ฉันทาเนี่ยไอ้ฉันทาเนี่ยทุกขนี่ก็ตุตันตมาทิ้นชานี่ เอกิสันตะอารมณะปริเกตวะวิสันนันตะอุปิสัมมานะวิญญาณังปังกตังโหติเอกิสันตะอโชโตยอกวัสระปุคคเยตันตะไนตะอารมณะโทยุญญาติหุตออะยังโกปริเกตวะญัญภิญปัญจายุญญะปริเกตวะปัญจายุญญะวิสันนันตังกวกัญปะปะติตะตอวิสันนันตังกวกัญปะปะติเยอุปิสัมมานะภิพพวิลาตอวิญญาณวิญญาณยะติปังกตังเทศาติหอติภิ တချို့ပုဂ္ဂိုလ်ရဲ့တန်တမ်းမှာတော့ဒီအာယုန်လေးကိုလှမ်းလှမ်းသိနေတဲ့အသိစိတ်ကလေးကထင်ရှားနေနော်ဒီတော့ဖန္တာထင်ရှားရင်ဖန္တာကလည်းစရှုနိုင်တယ်ဝေရဏထင်ရှားရင်ဝေရဏကစရှုနိုင်တယ်အသိစိတ်ထင်ရှားရင်အသိစိတ်ကလည်းစရှုနိုင်တယ်ဒီတော့နံကံပဒံရှုွက်ရှုနီးဘယ်နည်းရှိလဲ၃နည်းရှိနော်ကဲဖန္တာကလည်းစရှုပြီးထားပါတော့နော်ဘယ်လိုရှုမလဲ ตัฏฐะยันตังภัตโตปังกตโหติโตปิณะเกวลังภัตโตวะอุปิสสติจินนาตัตติติริวารมณะอนุภวปันนาเวรณาปิติสรณมานะติญญาปิสิริยมานะสิรณามิวิสรณมานะวิญญาณามิอุปิสสติติภัตตะปิสสมะเกเยวะปริกขณาติตัฏฐะโทชุ่ยกตมโยโตตวินยัตตะอะจินโยกวะสระปุคคโหยะตันตันไนภัตโตอายุโกตวิฏฐิหมุภัตตะเตหาติปังกตโหติฉันละติหอติภิ ปกติเนี่ยตันตมะอายุก็ตั้วตั้วตรึกฉิณีได้ผัตตะนี้ก็ได้ทิ้นชาดีเลยทิ้นชาไปส่วนโทพกก็บรรลุอ่ะนะโดยมีโทผัตตะทิ้นชาได้ปกติแล้วเป็นนะเกวลังผัตตวะอุปิสสติผัตตะตะคูเรตะผิดพ้อล้วยณีดีก็ไม่เข้าไปผัตตะนี้ตะคูเรที่อายุก็ไม่ผิดนี่ล่ะก็ไม่รู้เตนันตะนี้โทผัตตะนี้อดุตกะวะตะเรวะอารมณะโทอายุก็เป็นเลย อนุภวมานะอสินตังไสขันธ์ธัตตวิรณาปิวิรณาเตยะติแลเปอุปิสสติผิดพ้อล้วยณีอิตินทระมานะมัตตัตตังโตติญญาปิติญญาเตยะติแลเปอุปิสสติผิดพ้อล้วยณีอิเสติยะมานะโทอายุบนโตสิทธิสิริตํโยปยาโตก็ยอออสิสอนไตต้นฎัตเตสิรณาเตยะติแลเปอุปิสสติจินชาผิดพ้อล้วยณีเวอิ วิสันนันตปัญชาติฏฐะตวิญญาณปิวิญญินทีลิอุปิสสติทินชาผิดพ้อล้วยณีเลยอิอิติอีโตณะลงปัดล้วยผัตตะเมสมะกิงเยวะผัตตะเลงาโกเหมี่ยวชีเตผัตตะเมสมะกะเตยะโตโกเป็นเลยปริกขณาติญญาภิญปัญชาอยู่อิผัตตะทินชาญผัตตะตะลงเนชื่อว่ามาล่ะบ่ฮู้ดีอายุบ่ผัตตะเนี่ยอดุรกะชินทั่วปิผิดพ้อตั้วได้อายุเนี่ยอะยะตังก็ขันธ์ได้เตวิรณะเลဖြစ်นี่เด้ ဒီအာယုံကိုမှန်တတ်တဲ့တင်ညာလည်းဖြစ်နေတယ်ဒီအာယုံပေါ်သို့ရှင်ဘက်တမ်းမြုပ်ကြသည်စိတ်စရိတ်တရားတွေကိုရောက်အောင်စေစောတိုင်တွန်းနေတဲ့စေရနာတရားလည်းဖြစ်နေတယ်ဒီအာယုံကိုဗမေချာချာသိနေတဲ့အသိစိတ်ဝิญဉာဏ်တရားလည်းသင်္ချာဖြစ်နေတယ်လို့ဒီလိုနှလုံးပတ်ပြီးတော့ဖတ်တာလျင်ငါးခုမြောက်ရှိတယ်ဖတ်တာနဲ့အတူတကွဖတ်တာပင်စမကတရားအလုံးကိုပဲညာနဲ့ပိုင်းခြားယူပါသိသိပါဆိုပြီးဒီလိ
တ်တဗိသမဂတရားဘယ်နှခုရှိလဲ၅ခုအဲ့ဒီ၅ခုပဲရှုရတော့မလားကျန်တဲ့တရားတွေမရှုရတော့ဘူးလားလို့ဒီလိုတော့မေးစရာရှိတယ်ကျန်တဲ့တရားတွေလည်းရှုပါဘာကြောင့်လဲ
သဗ္ဗံဘိက္ခုအဘိညာယသတိဖြင့်ဟိုအဘိညာယသုတ်တန်ဒီမှာမြတ်စွာဘုရားဟောထားတယ်အကုန်လုံးကိုရှုရမယ်လို့ဘုရားကလည်းဟောထားတယ်အကုန်လုံးကိုပိုင်းပိုင်းခြားခြားသိရရှုရမယ်လို့ဘုရားရှင်ကဟောထားတော်မူတဲ့အတွက်အားလုံးကိုတော့ရှုရမှာဖြစ်တယ်ဒါပေမဲ့လို့အဲ့ဒီဖတ်တာပိစမကတရား၅ပါးထဲမှာဝေဒနာကဝေဒနေခန္ဓာသိညာကသိညာခန္ဓာအသိစိတ်ကဝိညာဉ်ရဲ့ခန္ဓာဖတ်တာနဲ့စေရနာဒီနှစ်ခုကတော့သင်္ခါရခန္ဓာခေါ်ပါတယ်အဲ့ဒီသင်္ခါရခန္ဓာစဉ်းနေမှာစေရနာကပြဋ္ဌာန်းနေတယ်။ဖတ်တဲ့နေစေရနာကပြဋ္ဌာန်းနေ။ပြဋ္ဌာန်းနေအဲ့အတွက်ဗရဏခေါင်းဆောင်ကိုရှုပါလို့ပြောရင်နောက်လိုက်ရင်လည်းအကုန်လုံးရှုရမယ်လို့ဆိုလိုပါတယ်။ဗရဏဏီအဖြစ်သာလေအထက်ကရာဆရာတော်ကဖွင့်ဆောင်သွားတော်မူခြင်းဖြစ်တယ်။ဘာကြောင့်လဲ။ဘုရားရှင်ကိုယ်တော်ရင်ကဝိပင်းပါဠိတော်မှာသင်္ခါရခန္ဓာကိုဝေဘာနဲ့အပိုင်းမှာစေရနာတစ်ခုတည်းကိုသာထွန်းထုတ်ပြီးဝေဘာသွားတော်မူတဲ့ထုံးဟောင်းတစ်ခုရှိနေပါတယ်။တခြားတခြားသောရူပခန္ဓာဝိရဏခန္ဓာသိညာခန္ဓာဝိညာဉ်ခန္ဓာတွေကိုတော့သယုတ်ထုတ်ပြီးတော့ပိတ်ဆိတ်တတ်ပြီးတော့ဟောသွားတယ်။သင်္ခါရခန္ဓာရောက်တဲ့အချိန်ကကြတော့ဘုရားရှင်ကစေရနာတစ်ခုတည်းကိုပဲပြဏာထားပြီးဟောသွားတယ်ထုံးရှိပါတယ်။အဲ့ဒီထုံးကိုနှလုံးမူပြီးတော့အထက်ကရာမြတ်ကလည်းဖတ်တာပိစမကတရားလို့ဒီလိုဖွင့်ထားတာပါ။ပြဏာပြန်ထန်းနေတဲ့ဖတ်တဲ့စေရနာကိုရှုရမယ်ဆိုရင်ဖတ်တာစေရနာနဲ့ရှင်ဘက်စိတ်စနစ်သိတမ်းမြုပ်စိတ်တခဏတစ်ခုအတွင်းမှာပြန်လုံဖြစ်သွားကြတဲ့စိတ်စနစ်သိရှင်ဘက်တမ်းမြုပ်များတွေကိုလည်းအကုန်လုံးရှုပါလို့ဆိုလိုပါတယ်ဆိုပြီးတော့ရှင်းတယ်ဒီတော့ဒီရှင်းလင်းချက်ကိုထောက်ရှုမယ်ဆိုရင်တော့ဒီကကြီးနာရလေးတခုတည်းရှုနေုံနဲ့ကိစ္စပြီးမလားမပြီးနိုင်ဘူးเนาะတော့သူကရှင်ဘက်စိတ်စရသိတွေကိုလိုက်ရှုရမယ်ကဲတောင်းတစ်ခုခွန်ကြီးချက်ပြောအောင်မယ်ပုဂ္ဂိုလ်တယောက်ရဲ့တဏ္ဍာမဝေဒနာကထင်ရှားပြီဘယ်လိုလုပ်မလဲယတဝေဒနာပကတဟောတိသောဏကိမလားဝေဒနာဝဥပိ္ပဇ္တိတာယတတေဒီလေဝရမဏဖုဒ္ဓမတော်ဖတ်တော်ပြီဥပိ္ပဇ္တိသင်္ဏမာနသင်ညာပိစေရိယမာနစေရဏပိဝိဇရဏမာနဝိညာဏပိဩပိသရိတိဖတပိစမကေယေဝပရိက္ခဏာတိပုဂ္ဂိုလ်တယောက်ရဲ့တဏ္ဍမဝေဒနာကတော့ထင်ရှားပြီဝေဒနာတိကျရင်ဒီပုဂ္ဂိုလ်ကဝေဒနာတစ်ခုတည်းရှိပါမလားဆိုတော့မဟုတ်ပါဘူးထိုဝေဒနာနဲ့ထိုအာယုံမှာပဲရှင်တွဲပြီးအတူဖြစ်ပေါ်သွားတဲ့ဒီအာယုံကိုတွေ့ထိတဲ့ဖတလည်းရှိတယ်တွေ့ထိနေတဲ့ဖတလည်းဖြစ်ပေါ်နေတယ်မှတ်သားနေတဲ့သင်ညာလည်းဖြစ်ပေါ်နေတယ်စိတ်စွန်တိုက်တွန်းနေတဲ့စေရနာလည်းဖြစ်ပေါ်နေတယ်။ဘိုင်းမင်းချာချာသိတတ်တဲ့အသိစိတ်ဝิญဉ်လည်းဖြစ်ပေါ်နေတယ်လို့ဒီလိုနှလုံးပတ်ပြီးတော့ဖတ်တယ်ငါးခုမြောက်ရှိနေတဲ့ဖတ်တာပိစမကတရားတွေကိုပဲသိသိပါဒီမှာလည်းပုံစံတူပဲနော်ဖတ်တာနဲ့စေရနာကိုပြောလိုက်ရင်ရှင်ပဲကြံနေတဲ့သင်္ခါရခန္ဓာစဉ်းဝေစေသိတိလည်းအကုန်လုံးရှုရမယ်လို့ဆိုလိုပါတယ်။ဒါကဝေဒနာထင်ရှားတဲ့ပုဂ္ဂိုလ်ဝေဒနာထင်ရှားတဲ့ပုဂ္ဂိုလ်ကဝေဒနာတစ်ခုနဲ့ရှုရမှာလားမဟုတ်ဘူးနာရတစ်ခုနဲ့ရှုနေုံနဲ့ကိစ္စပြီးမလားမပြီးဘူးရှင်မဲ့စိတ်စေတသိက်တွေကိုပုတ်တွဲပြီးရှုရမှာနော်အဲ့ဒီစိတ်စေတသိက်တွေကဒီလိုနေရာမျိုးပေါ်တော့ဝီထိခေါ်တဲ့စိတ်တဏှာမှာလမ်းကြောင်းအတိုင်းပဲဖြစ်ပါတယ်အဲ့ဒီစိတ်တဏှာမှာလမ်းကြောင်းအနဲ့ဖြစ်သွားတဲ့စိတ်တိုင်းစိတ်တိုင်းမှာဝေဒနာကပါတယ်အဲ့ဒီဝေဒနာတွေဟာဒုက္ခဖြစ်ခြင်းဖြစ်မဲ့ဒုက္ခဖြစ်ခြင်းဖြစ်မဲ့သောမနတဖြစ်ခြင်းဖြစ်မဲ့ဥပေက္ခဖြစ်ခြင်းဖြစ်မဲ့ဒါကတော့ကွဲပြားတယ်ဝီထိစိတ်အစဉ်တစ်ခုလုံးနဲ့မှအမြဲတမ်းဒုက္ခကြီးဖြစ်ရမယ်ဒီလိုမရှိပါဘူးအမြဲတမ်းဒုက္ခကြီးဖြစ်ရမယ်ဒီလိုလည်းမရှိဘူးအမြဲတမ်းဥပေက္ခကြီးဖြစ်ရမယ်ဒီလိုလည်းမရှိပါဘူးเนาะဒုက္ခတချို့စိတ်ဉာဏ်ခဏတည်းမှာဥပေက္ခဝေဒနာနဲ့ပုံသေးရှင်နေတာလည်းရှိတယ်ဥပမာဆင်ခြင်တဲ့စိတ်ပိစတရဝဇ္ဇစိတ်သူကဥပေက္ခဝေဒနာပုံသေးပဲသက္ကဝိညာဉ်ဒုက္ခဒုက္ခဖြစ်ဒုက္ခမရှိဘူးသူကဥပေက္ခပုံသေးပဲအဲဒီတော့သမ္ပရိစိတ်စိတ်သူကလည်းဥပေက္ခပုံသေးပဲသန္တိရဏစိတ်သူကသောမနတဖြစ်ခြင်းဖြစ်မဲ့ဥပက္ခဖြစ်ခြင်းဖြစ်မဲ့ဟိုထွန်းစိတ်ဆုံးထက်တဲ့စိတ်သူကြတော့ဥပက္ခပုံသေးပဲဇောရီကြတော့သောမနတဖြစ်ခြင်းလည်းဖြစ်မဲ့ဓမ္မနတဖြစ်ခြင်းဖြစ်မဲ့ဥပက္ခဖြစ်ခြင်းလည်းဖြစ်မဲ့ဒါကြောင့်သူတို့ကပုံစံလေးတွေကအမျိုးမျိုးပြောင်းဖြစ်သွားပါတယ်အဲ့ဖြစ်သွားတဲ့ဝေဒနာတွေကိုသူ့ရဲ့ဝေဒနာအတိုင်းဒုက္ခဖြစ်လေဒုက္ခဒုက္ခဖြစ်လေဒုက္ခဥပက္ခဖြစ်လေဥပက္ခသောမနတဖြစ်လေသောမနတဓမ္မနတဖြစ်လေဓမ္မနတသူ့ပုံစံအတိုင်းမြင်အောင်ရှင်ဘက်စိတ်စိတ်တွေနဲ့အကုန်လုံးရှုအောင်ပါဖြစ်တယ်ဝေဒနာတစ်ခုနဲ့ရှုရတဲ့ကိစ္စပြီးမလားမပြီးဘူးနော်နောက်တစ်ခုအသိစိတ်ဝိညာဉ်ထင်ရှားပြီအသိစိတ်ဝိညာဉ်ထင်ရှားတဲ့ပုဂ္ဂိုလ်ကလည်းဘယ်လိုလုပ်မလဲယတဝိညာဏဘဂတံဟောတိသောနာကိဝလဝိညာဏမေဝဥပိ္ပဇ္ဇတိဒိနာတတ္တိဒိဝရမဏဖုဒ္ဓမဏဖတ်တော်ပြီဥပိ္ပဇ္ဇတိသန္တရမဏတင်ညာပိစရိယမဏစရဏပိဥပိ္ပဇ္ဇတိဒီဖတ်တာပိစမေကေယဝပရိက္ခဏာတိအသိစိတ်ဝိညာဉ်ထင်ရှားတဲ့ပုဂ္ဂိုလ်ကလည်းအသိစိတ်ဝိညာဉ်တစ်ခုတည်းတွင်မရှိပါနဲ့ထိုအသိစိတ်ဝိညာဉ်နှင့်ထိုအာယုံမှပဲမြိုင်တွင်ဖြစ်ပေါ်သွားတဲ့အာယုံကိုခံစားနေတဲ့ထိုအာယုံကိုခံစားနေတဲ့ဝေဒနာထိုအာယုံကိုမှတ်သားနေတဲ့သိညာထိုအာယုံပေါ်သို့စိတ်စိတ်တွေကိုရောက်အောင်ဆီဆောင်ပေးနေတဲ့စေတနာ
to ayong bodo yao se sri de diago se so dai don be ni de sri ran ni tko phatta misumaga dia nga ku long ko be akun shu ba de ni myo yin lo ba de le sai shin be sai sri de jin ko akun long shu ba lo so lo ba de no di lo di shin lin jet ko chi lai me so lo shin phatta ko sa bi shu lo phatta thin sha de pogo ga phatta ko sa shu yin le shin be sai sri de jin ko akun long shu ba ဝရဏထင်ရှားတဲ့ပုဂ္ဂိုလ်ကဝရဏကိုစရှုရင်လည်းရှင်ဘက်စိတ်စိတ်တွေအကုန်လုံးရှုရမယ်။အသိစိတ်ထင်ရှားတဲ့ပုဂ္ဂိုလ်ကအသိစိတ်ကစရှုရင်လည်းရှင်ဘက်စိတ်စိတ်တွေအကုန်လုံးရှုရမယ်။အဲ့ဒီဖန္တာကနေစပြီးရှင်ဘက်စိတ်စိတ်တွေကိုအကုန်လုံးသိမ့်ကြုံပြီးရှုတဲ့အနုပဒနာကိုတော့ဓမ္မနုပဒနာလို့ခေါ်ပါတယ်။ဝရဏထင်ရှားတဲ့ပုဂ္ဂိုလ်ကဝရဏနဲ့ရှင်ဘက်စိတ်စိတ်တွေကိုပါသိသိပြီးရှုပွားသုံးသပ်တဲ့အနုပဒနာကြတော့ဝရဏနုပဒနာအသိစိတ်ထင်ရှားလို့အသိစိတ်နဲ့တကွာရှင်ဘက်စိတ်တွေကိုသိမ့်ကြုံပြီးရှုတဲ့အနုပဒနာကြတော့စိတ်တ္တနုပဒနာလို့ခေါ်ပါတယ်။ဒါတော့ဒီစကားလေးတွေကိုရှင်းလင်းချက်ကိုကြည့်လိုက်ရင်ဒီကကြီးတွေဝရဏနုပဒနာဆိုတာကဝရဏတစ်ခုတည်းရှုနေတာဟုတ်လားမဟုတ်ဘူး။စိတ်တ္တနုပဒနာကလည်းစိတ်ကလေးတစ်ခုတည်းရှုနေတာဟုတ်လားမဟုတ်ဘူး။ဓမ္မနုပဒနာဆိုတာလည်းခုနကဖတ်တာလေးတစ်ခုတည်းရှုနေတာဟုတ်လားမဟုတ်ဘူး။ဒါကတော့ဓမ္မနုပဒနာရှင်းဖိုင်းပါ။ဓမ္မတ္တနုပဒနာနောက်ပိုင်းမှာကြတော့မြတ်စွာဘုရားခန္ဓာ၅ပါးနိအာနစနပါဏိပရိသတ်ဟောသစ္စာလေးပါးနိစသည်ဖြင့်ရှုခွက်တည်းလဲအလုံးစုပေါင်းပြီးတော့ဟောတာရှိပါတယ်နော်။ဒါကြောင့်သူကပရမတ္တတန်တန်လေးတစ်ခုရှိုံနဲ့လိုရင်းကိစ္စမပြည့်နိုင်ဘူးဆိုတာကိုတော့သဘောပေါက်ပါနော်။ကဲဒီလိုရှုတော့မယ်ဆိုလို့ရှိရင်ဒီရှုခွက်တည်းနဲ့ပတ်သက်လို့ဘယ်မှာဖွင့်ဆိုထားလဲလို့မေးတော့ဘုန်းကြီးတို့ဒီကနေ့ကအထက်ကရာဒုတိယအတွဲဆိုကြပါစို့နော်။ဒုတိယပဲစာမျက်နှာ314မေဇူရဏိကအထက်ကရာပထမအတွဲစာမျက်နှာ280 281အဘိဓမ္မာအထက်ကရာဒုတိယအတွဲစာမျက်နှာ252မှာဒါဖွင့်ဆိုထားတယ်ဖွင့်ဆိုထားလိုက်တဲ့အချိန်ခါကျတော့ဒီနေရာမှာဝိသုဒ္ဓိမေအထက်ကရာကဖွင့်ဆိုထားတဲ့ဖွင့်ဆိုချက်ကလေးတစ်ခုလည်းရှိနေပါတယ်နော်ဒီတော့ဒီနဂမတန်ကိုရှုမဲ့ပုဂ္ဂိုလ်ဒီဘယ်လိုအရေးချင်းရှိရမလဲဒီအရေးချင်းတဲ့ပတ်သက်လို့ဝိသုဒ္ဓိမေအထက်ကရာကဖွင့်ဆိုထားတဲ့ဖွင့်ဆိုချက်ကလေးတစ်ခုဟောကြီးနေနဲ့ဖြတ်ပြောမယ်ယတမသတုဟိတုဒ္ဒရူပပရိက္ခာဒေဝတ္တအာရူပဓမ္မတိဟာကရဟိပကတဟွန်တိသုဟိတုဒ္ဒရူပပရိက္ခာဒေဝကောင်းမွန်စင်ကြယ်စွာယုတ်တရားကိုသိသိပြီးတဲ့ယောဂဝါဆရာပုဂ္ဂိုလ်ရဲ့တန်တန်၌သာလျှင်အာရူပဓမ္မနန္တရားတို့သည်တိဟာကရဟိသုံးမျိုးသောအချင်းအားတို့ဖြင့်ပကတထေချလာကုန်သည့်ယတမအချင်းကြောင့်ဟွန်တိဖြစ်ကြလေကုန်၏ကောင်းမွန်စင်ကြယ်စွာယုတ်တရားကိုသိသိထားပြီးတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှသာလျှင်သုံးမျိုးသောအခြင်းအားအဖြင့်နန္တရားတွေဟာထင်ရှားလာပါတယ်။သုံးမျိုးသောအခြင်းအားဆိုတာကဖတ်တာထင်ရှားတဲ့ပုဂ္ဂိုလ်၊ဝိရဏထင်ရှားတဲ့ပုဂ္ဂိုလ်၊အသိစိတ်ဝိညာဉ်ထင်ရှားတဲ့ပုဂ္ဂိုလ်။ဒါဘာပဲပုဂ္ဂိုလ်ကိုအထူးသဖြင့်ရည်ညွှန်းတယ်လို့မေးတော့သုဒ္ဓဝိပဿနာယန္တိကပုဂ္ဂိုလ်များဇန်တမာရီကိုမထူထောင်ပဲနဲ့ဒုက္ခဝိပဿကလန်လိုက်တဲ့ပုဂ္ဂိုလ်များအတွက်ရည်ညွှန်းပြီးဖွင့်ဆိုထားတာ။အဲ့ဒီပုဂ္ဂိုလ်တွေကနံကမထံကိုသိသိမယ်ဆိုလို့ရှိရင်ကောင်းမွန်စင်ကြယ်စွာယုတ်တရားကိုသိသိထားပြီးဖြစ်ရ။ဟောဒါဒီစည်းကံနော်။မိမိတို့ကလုပ်ငန်းခွင်တစ်ခုလုပ်တယ်အဲ့ဒီစည်းကမ်းလေးတွေမလိုက်နိုင်ဘူးဆိုရင်လူရင်းကိစ္စပြည်နေပါမလားမပြည်နိုင်ဘူးဒီစည်းကမ်းကအရေးကြီးပါတယ်နော်ကဲယတမသတုမိသောတရူပပရိက္ခာဒေဝတ္တအရူပဓမ္မတိဟာကရေဟိပါကတဟောတိတတမသုဝိသောတရူပပရိက္ခေနေဝအရူပပရိက္ခဟယယောဂောကတဘောယတမသအကျင့်အကြောင်းကြောင့်ကသူဝိသောတရူပပရိက္ခဒေဝကောမောစင်ကြယ်သောယုတ်တရားကိုသိသိပြီးတဲ့ယောဂဝါစရာပုဂ္ဂိုလ်ရဲ့တန်တန်ထိုက်သားလည်းအရူပဓမ္မနန္တရားတို့သည်တိဟာကရေဟိသုံးမျိုးသောအချင်းအားတို့ဖြင့်ပကတထိစ္ဆာလာကုန်သည်ဟွန်တိဖြစ်ကြလေကုန်၏တတမထိုကြောင့်သူဤသုံးဓာရူပပရိကေနေဝကောင်းမွန်စင်ကြယ်စွာယုတ်တရားကိုသိသိထားပြီးတဲ့ပုဂ္ဂိုလ်သည်တည်းအရူပပရိက္ခာယနန္တရားကိုသိသိခြင်းကဝါနန္တရားကိုဉာဏ်ဖြင့်ပိုင်းခြားယူခြင်းကယောဂောကျိုးစားအထောက်ခြင်းကိုကတ္တဘောပြုသည့်ပြုတိုင်လှပေ၏ကောင်းမွန်စင်ကြယ်စွာယုတ်တရားကိုသိသိပြီးတဲ့ပုဂ္ဂိုလ်ရဲ့တန်တမာတန်နဲ့သုံးမျိုးသောအချင်းအရာတို့တွင်တစ်မျိုးမျိုးသောအချင်းအရာဖြင့်နန္တရားတွေကထင်ရှားလာတဲ့အတွက်ကြောင့်ကောင်းမွန်စင်ကြယ်စွာယုတ်တရားကိုသိသိထားပြီးတဲ့ပုဂ္ဂိုလ်သည်သာနန္တရားတွေကိုဉာဏ်ဖြင့်ပိုင်းခြားယူခြင်းသိသိခြင်းကကျိုးစားအထောက်သင့်ပါတယ်နော်တသေဟိဧကတမေဝရူပတမေဥပါဒိတွေဒီသူဝရူပံပရိက္ခာယအရူပပရိကဟံအာရဗတိကမ္မထာနာတောပရိဟာယတိသစီအကေ၍ဧကတမိဝရူပဓမ္မေတမျိုးသောယုတ်တရားတိမူလိ
อุปัฏฐิเตอติญญาณะกิลาติสิโตทวีตุวะรูปะธรรมเมตุ2ญาติโยติยะโตติมูลิอุปัฏฐิเตอติญญาณะกิลาติสิโตรูปังโยติยะโกภายะติญจิจินลงะยะโกปะสนทะกะยะอรูปะปริฆายะนัตติยะโกติญจิจังหาวาญญะภิญปัญจโยจังหาตะสิอารัพพะติอกัยเวโจสะอัตถุกะติปัญญะ กรรมฐานะโจกรรมฐานมาปริหายติสุโยปัสสีเวตวัฏฏะเปติยกเล็กตะลุงหลอดติยုံเนี่ยยกเล็กนำลุงหลอดติยုံเนี่ยยกเดียวเต็นสีเนี่ยลุงงานยักก็เบ้เผ่ทักแกพี่တော့นังกรรมฐานก็เปียงพี่เต็นสีแกเองกรรมฐานะโจปริหายติกรรมฐานมาสุโยปัสสีก็มั้ยอุปมาปูราเล็กติยโจงกันลุชานี่ดาเล็กติยกนำลุงติตัว ปูราเล็กตีบิดาเนี่ยนันทยะก็เปียงไปตื้นสีเดปูราจ้นน่ะเล็กนึกละตีบิดาเนี่ยนันทยะก็เปียงตื้นสีเดปูราเอราเล็กตีบิดานันทยะเปียงตื้นสีเดต้มบูราเอราจ้นน่ะทอดดาเล็กตีบิดายกนันทยะก็เปียงตื้นสีเดไอ้นี่โยตะลุงหลอตะลุงหลอตีบิดาเนี่ยนันทยะก็เปียงตื้นสีแก่เองบ่ผิดมั้ยล่ะกรรมฐานะโตปริหายติกรรมฐานมาสุโยปัสสีทั่วมั้ย ปฐวีกตินะภาวนายะอุฏฐปการะปัพพติยะกาวีวิยาปฐวีกตัยมาพ้นส่งแก่เดต้องมาเจษะณีเดมะลิมาเดน้อมใหม่โลปัสสีทั่วมั้ยดีอุปมาเล็กกาวีอุปมาตุฏฐันဆိုပြီးတော့မြတ်စွာဘုရားအင်္ဂုတ္တဘာလိတော်တတ္တရာပဲစာမျက်နှာ216မှာဟောထားပါတယ်အဲ့ဒီဥပမာကိုယူဆောင်ပြီးတော့အထက်ကရကဒီနေရာမှာရှင်းပြနေတယ်ဘာဆိုလိုတာလဲလို့မေးတော့ တချိန်မှာနွားမိတ်မှတကောင်တောင်းနှိုက်ကျဆန်းနေတယ်သူကမလိမ်မာဘူးမလိမ်မာတော့တနေ့တောင်းထိတ်တနေရာရောက်သွားပြီတောင်းထိတ်ကနေပြီးတော့လှမ်းမီကြီးလိုက်တော့ခလန်းလန်းမှအမတန်စိမ့်လန်းဆိုပြနေတဲ့ရေကန်ကြီးတစ်ခုတွေ့ရရေကန်ဘောင်းကျင်မှာလဲစိမ့်လန်းဆိုပြနေတဲ့မြက်တွေသူ့ရဲ့တွေသွားတွေ့တော့ဟာဟန်ကြပြီဒီစိမ့်လန်းဆိုပြနေတဲ့မြက်တွေရဲ့ကောငါဝအောင်စားပြီးတော့ဒီကြီးနေအေးမြတ်နေတဲ့
တွေ့တော့နှစ်ချောင်းကိုသွားပြီးမြှောက်လိုက်ဘယ်လိုဖြစ်သွားလဲအဲ့ဒါပဲအဲ့ဒါပဲကံပြန်ပြီးကြတော့တာပဲကံပြန်ကြလိုက်တော့ကြောက်ထက်ရောက်သွားရောကြောက်ထက်ရောက်တဲ့အခါကျတော့သူမျောလင့်တောက်တာနေတဲ့စိမ့်လန်းဆိုပြနေတဲ့မျက်ရည်တွေလည်းစားရသေးလားမစားရဘူးသူမျောလင့်ထားတဲ့ရေကြီးကြီးလည်းတောက်ရသေးလားမတော့ငကုတ်ကကြံစီစေကုကရတဲ့တောင်ထိတ်ကိုပြန်တက်လို့ရသေးလားမရတော့ဘူးသူကဟိုကျိုးပဲ့သွားပြီဘယ်နဲ့တော့ဒကာကြီးကြိုးကျင်ပဲ့ကျင်ဘယ်နဲ့တော့ဒကာကြီးရောအဲမကျိုးမပဲ့ကျင်ဘူးဆိုရင်တော့ဒီစကလိုက်နာဖို့လိုတယ်နော်ရုပ်ကလေးတစ်လုံးလောက်သိအောင်နဲ့ရုပ်ကလေးနှလုံးလောက်သိအောင်နဲ့နံပြောင်ရှုလိုက်တဲ့အခါမှာဒကာကြီးတွေစဉ်းစားကြည့်ပါရှုဘူးတဲ့ပုဂ္ဂိုလ်တွေလည်းပါလိမ့်မယ်ရုပ်ကလကိုမြင်လားရုပ်ကလတက်ခွဲနိုင်လားတက်မခွဲနိုင်ဘူးအဲရုပ်ဘရမမသိဘူးဒီလိုဆိုရင်ဆုပ်ယုတ်ပစ္စည်းတွေဆိုတာမတင်ရှားဘူးလားတင်ရှားတယ်နံတရားတွေကကုန်ကဝိသေသင်တိုက်စိတ်စနေတဲ့စနေတဲ့ကြရှုနိုင်လားမရှုနိုင်ရုပ်လည်းသိချင်မသိဘူးနာလည်းသိချင်မသိဘူးဆိုရင်ဒါကမ္မထမဆုတ်ရုပ်ပျက်စီးတယ်လို့ပြောတာမှန်လားမှားလားမှန်နေတယ်ဒါကိုသတိထားနော်ဒီစိကဥပရေလေးနော်အဲ့တော့ပထမကတိုင်းမှာဖွင့်ဆိုထားတာကတော့ဘုရားရှင်ကဒီဥပမာကိုဇန်လမ်းမှာဟောတာပါဇန်လမ်းမှာကပရမဇန်ကိုဝတိဘောင်းတာနိုင်နေအောင်မလေးကျင်ဖဲတဲ့ဒုတိယဇန်ကိုကုခဲ့ရင်အဲ့ဒီနွားမိုင်းတို့နင်တို့ပျက်စီးသွားမယ်အဲ့ဒါကြောင့်ဝတိဘောင်းတာနိုင်နေအောင်တော့လေ့ကျင့်မှဆိုပြီးလို့ဘုရားကတိုက်တွန်းတယ်အလားတူပဲဒုတိယဇံကဝတိဘောင်္ဂရနိုင်နေအောင်မလေးခြင်းပဲနဲ့တတိယဇံကုခဲ့ရင်တတိယဇံကဝတိဘောင်္ဂရနိုင်နေအောင်မလေးခြင်းပဲနဲ့သရုတ်ဇံကုခဲ့ရင်လည်းအဲ့ဒီနွားမိတ်မှလိုပဲပျက်စီးသွားမယ်ဒါကြောင့်ဝတိဘောကိုနိုင်နေအောင်လေ့ကျင့်မှဆိုပြီးဘုရားကဇံလမ်းမှာဟောထားတယ်အဲ့ဒီဥပမာကိုပဲယူပြီးတော့အထက်ကရာဆရာတော်ကဇံလမ်းသာမဟုတ်ဘူးယုတ်ကမဋ္ဌာန်ငကမဋ္ဌာန်ကိုသိသိတဲ့အပိုင်းမှလည်းဒီဥပမာအတိုင်းပဲယုတ်ကမဋ္ဌာန်ကိုဗမေနိုင်နေမရှုတတ်သေးပဲနဲ့နတ်တရားကိုပြောင်းရှုမယ်ဆိုလို့ရှိရင်ဒီနွားမိတ်မှလိုပျက်စီးသွားမယ်နမူနာလေးတခုခွန်ကြီးပြောမယ်နော်ဘုံဝင်မနှောကြီးဘယ်လိုနေလဲမသိဘူးမသိတော့စက်ခုအကြီးကဘယ်လိုနေလဲမသိဘူးမသိတာကြီးတဘုံကြီးထမ်းပြီးတော့ခဏကယူပါရုံကိုမြင်လိုက်တဲ့အချိန်ခါမှာမြင်တယ်လို့သွားရှုလိုက်ရှုလိုက်တော့ဒီစက်ခုတော်ရဝိတိစိတ်ကိုဖြစ်သွားတာသိတိုင်းပါသိမလားမသိဘူးပြစ္ဆတရဝဇန်စက်ခုဝိညာဉ်တမရိဆိုင်သန္တိရဏဥထောဇောခုနှစ်ခြင်းတရားယုံနှစ်ခြင်းစသဖြင့်အပြစ်ဖြစ်မယ်ဆိုရင်ဒီအချိန်တိုင်းဖြစ်သွားတယ်ပြစ္ဆတရဝဇန်မစစ်စရိတိကစတလုံးသကဝဉ္ဇမစိစရိတိက7လုံး။တမရိစိမစိစရိတိက7လုံး။တဏိရဏမသောမနာတဖြင့်7လုံး။ဥပကဖြင့်7လုံး။ဝုထောမစိစရိတိ7လုံး။ဇောရိမစိစရိတိကုသိုလ်ဇောဖြစ်ခဲ့မယ်ဆိုရင်34 33 32စသည်ရှိ။အဲ့ဒါဒီရှုတတ်တာ။မရှုတတ်ဘူးဆိုရင်ဒီလိုချင်းကမ္မထမဆုပ်ယုတ်ပျက်စီးတယ်ဆိုတာမှားလားမှန်လား?
မှန်နေတယ်နော်ဝိသလဝဇန်ဆိုတာဘာလဲဆင်ញင်တဲ့စိတ်သက္ကဝဉ္ဉံကမြင်သိစိတ်တံပရိစိတ်ကအာယုံကိုလက်ခံတဲ့စိတ်တံဒီရဏကအာယုံကိုစူးစမ်းတဲ့စိတ်ဘုဒ္ဓကဆုံးဖြတ်ချက်ချတဲ့စိတ်ဇောတွေကတော့အာယုံရဲ့အရာတာကိုပြင်းပြင်းထန်ထန်စက်တိုက်ခံစားနေတဲ့စိတ်အဲ့ဒီစိတ်စိတ်စိတ်ကိုကိုကမရှုတတ်ဘူးဆိုရင်ကမ္မထာမှာဆုံးယုတ်ပျက်စီးတယ်ဆိုတာဟုတ်လားမဟုတ်ဘူးလားကိုကကိုပဲစဉ်းစားကြနော်အဲ့တော့အဲ့ဒီလိုစိတ်စိတ်တွေကိုမသိခဲ့ဘူးဆိုရင်ခဏပြောင်းအောင်ရှုရမယ်ခဏပြောင်းအောင်ရှုရမယ်ဆိုတဲ့အခါကျတော့ဘုန်းကြီးအဲ့ဒီခဏကိုဟိုဘက်ကဇန္နန်တရားတွေကိုသိသိတဲ့အပိုင်းချမှာဘုန်းကြီးထပ်ပြီးပြောပါမယ်နော်ခဏမှဒီနံပိုင်းမှာ၄ခုရှိနေပါတယ်အဲ့ဒီခဏ၄မျိုးလုံးကိုပြောင်းအောင်ရှုရမှာဖြစ်တော့မြင်တယ်လို့ရှုလိုက်တဲ့အချိန်ခါမှာယောဂဝဆရာပုဂ္ဂိုလ်ရဲ့တန်တမဧကပစ္စရတဝဇ္ဇဧကသက္ကဝိညာဉ်ဧကသမရိဇ္ဇဧကသန္ဒီရဏဧကဟုတ်တော်ဧကဇောဧကဒရာယုံစသည်ဖြင့်ခွင့်ကြစိတ်ပြပြီးမသိဘူးမသိတော့သူတဏ္ဍာမှာခဏအတုံးခဲပြုံမှုဆိုတာကဘယ်လိုမှမဖြစ်နိုင်တော့ဘူးနော်ကဲအဲ့ဒါကြောင့်ကမ္မထာမှာဆုံးယုတ်ပြည့်စည်သွားတယ်ဒါကြောင့်ဆုံးယုတ်ပြည့်စည်တဲ့အတွက်ဘာဖြစ်လဲတတမသူဝိသုဒ္ဓရူပပရိက္ခေနေဝအာရုပပရိက္ခာယယောဂံကရောတောကမ္မထာနဟုတ်တွင်ဝိရုံနေဝေပုံလာပပုဏ္ဏတိတတမထို့ကြောင့်သူဤသုဒ္ဓရူပပရိက္ခေနေဝကောမွန်စင်ကြယ်စွာယုံတရားကိုသိသိထပ်ပြီးတဲ့ပုဂ္ဂိုလ်ဒီသားနဲ့သိသိတယ်ဆိုတာကဉာဏ်နဲ့ပိုင်းခြားယူတာပြောတာပစ္စည်းတစ်ခုကိုတိထားတယ်မှာသိသိထားတယ်။ဘာရွယ်ချက်ရှိလဲ။ကိုယ်အလိုရှိတဲ့အချိန်ကမှထုတ်သုံးရင်အချိန်မျိုးသုံးလို့ရအောင်သိသိထားတယ်။အဲ့ဒီပုံစံလိုပဲ။တင်စားပြီးတော့ဒီနေရာမှာလဲရုပ်တည်နာတည်းကိုအချိန်မျိုးရှုလို့ရအောင်လေ့ကျင့်ထားတာညာနဲ့မှထည့်ထားတယ်လို့ဒီလိုဆိုလိုတာပါ။ညာနဲ့ပိုင်းခြားယူထားတယ်။အချိန်မျိုးရှုလို့ရအောင်လေ့ကျင့်ထားတယ်။အဲ့ဒါကြောင့်ဓတ္တမထိုကြောင့်သုဝိသုဒ္ဓရူပပရိက္ခိနေဝကောင်းမွန်စင်ကြယ်စွာယုံရားကိုသိသိထားပြီးတဲ့ပုဂ္ဂိုလ်ဒီသားနဲ့အာရုပပရိက္ခာယနန္တရားကိုဉာဏ်ဖြင့်ပိုင်းခြားယူခြင်းကသိသိခြင်းကယောဂောကျိုးသာအထုံးခြင်းကိုယောဂံကျိုးသာအထုံးခြင်းကိုကရောတောပြုကျင်ခြင်းသည်ရှိသောကမ္မထာနကမ္မထာသည်ဟုတ်တင်စီပင်ခြင်းသို့ဝိရုံလင်ပြန်ပွားခြင်းသို့ဝိရဝိရုံလင်တိုးတက်ခြင်းသို့ဝိဝေပုံလံပြန်ပြောခြင်းသို့ဘာဘုနာတိရောက်ရှိနိုင်ပေ၏ရောက်ရှိနိုင်ပေ၏ကမ္မထာနေရာကြီးပွားတိုးတက်သွားမယ်မဉ္ဇဉ်ဖုန်ဉ္ဇဉ်နိဗ္ဗာန်ရသည့်အထိကြီးပွားတိုးတက်သွားနိုင်ပါれဆိုပြီးတော့ဒီလိုဆုံးဖြတ်ထားတယ်အဲ့ဒီဆုံးဖြတ်ချက်ကတော့ဘုန်းကြီးတို့ဝိသောတိမေအတ္တကရာဒုတိယအတွဲဇာမျက်နှာ229မှာရှိနေပါれနော်ဒါကြောင့်ဒီစည်းကမ်းလေးတွေကိုလုပ်ငန်းတစ်ခုလုပ်ရင်ရိုးသေးသေးလိုက်နာပြီးပြုကျင့်ဖို့တော့မလိုဘူးလားလိုအပ်နေတယ်အဲ့ဒီအစည်းအကမ်းကိုဖောက်ခဲ့လိုက်ရင်တော့ဘုရားဟောတဲ့နန္တရားရှုလို့ရအောင်မလားမရတော့ယုံတရားကိုမိမိကသိသိရတာဘာကြောင့်လဲဆိုတော့ခုနကခွန်ကြီးပြောခဲ့တဲ့သက္ကုအကြည်ဆိုတာမသိခဲ့ရင်သက္ကုအကြည်တက်ကိုမိဖြစ်သွားတဲ့သက္ကုဝိညာဉ်တွေကအစစ်စစ်သိရှင်းလုံးသိသိလို့ရပါမလားမရနိုင်ဟရိယဝုဒ္ဓကိုမသိသိတဲ့ရင်ဟရိယဝုဒ္ဓကိုမိဖြစ်သွားတဲ့ခုနကဝိဇ္ဇရဝဇ္ဇစိသိ17လုံးသံပရိစိသိ17လုံးတဏှိရဏ17လုံး12လုံးဟုတ်တော့12လုံးဇော34လုံးဆိုပါတော့ဒရာယုံ34ဆိုပါတော့အဲ့စိတ်တွေကသူကဟရိယဝုဒ္ဓကိုမိဖြစ်သွားတော့သူတို့ဖြစ်တဲ့နေရာကစောင့်ပြီးရှုမှသိသိလို့ရအောင်သူတို့ဖြစ်တဲ့နေရာလည်းမသိဘူးဆိုတော့သူတို့ကိုယ်ကိုရှုလို့ရပါမလားမရနိုင်ဘူးဒါကြောင့်ယုတ်တရားကိုကောင်းမွန်စင်ကြယ်စွာသိသိပြီးတဲ့ယောဂီပုဂ္ဂိုလ်သည်သာလျှင်နန္တရားကိုကျိုးစားအထောက်ခြင်းကိုပြည့်စုံပြုထိုက်ပါတယ်ယုတ်တရားကိုကောင်းမွန်စင်ကြယ်စွာမသိသိရသေးပဲနဲ့နန္တရားတွေကိုပြောင်းသိသိလိုက်မယ်ဆိုလို့ရင်ခုနကနွားမိတ်မှလို့ပဲပြစီသွားလိမ့်မယ်ဆိုပြီးဒီလိုဆုံးဖြတ်ထားတယ်เนาะကဲဒါကစီကံနိလံပြောတာပြောလိုက်တဲ့အခါကျတော့ကဲအရှင်ပြလက်တွေ့နန္တရားတွေကိုဘယ်လိုသိသိမလဲလို့ဒီလိုတော့မေးစရာရှိတယ်အဲ့ဒီနန္တရားရှုွက်အားလုံးကိုတော့ဘုန်းကြီးမပြောနိုင်ပါဘူးเนาะဒီတော့ဒီညမှာဘုန်းကြီးနန္တရားရှုွက်နဲ့ဖတ်တဲ့လို့ဇန်နန္တရားလောက်ပဲဘုန်းကြီးပြောမှာအဲ့ဒီတော့ဘုန်းကြီးတို့ကရှုွက်မှာဇန်နန္တရားတွေကိုရှုတော့မယ်ဆိုရင်မိမိကအာနာပါနကမ္မဋ္ဌာန်းကိုရှုထပ်ပြီးတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်အာနာပါနပရိဘာကနမိတ်ကိုခြေလင်တော့ပါနေတဲ့အာနာပါနပရိဘာကနမိတ်ကိုအာယုံယူပြီးတော့ဈာန်ကိုတစ်ဖန်ပြန်ဝင်စားပါနော်အာနာပါနကမ္မဋ္ဌာန်းကိုပြန်ပွားပါပရမဈာန်ကိုပြန်ဝင်စားပါဝင်စားလိုက်ပြီးတဲ့အချိန်ကမှကျင့်တတ်ပြီဆိုရင်ပရမဈာန်မှထားတယ်ထပ်ပြီးတဲ့မိမိတို့သမထပိုင်းလုံးကမိမိကဝိတက်ဝိစားရပိဋိဒုက္ခဧကခရကိုတဲ့ဇိုင်ကငါးပါးကိုသိသိထားပြီးဖြစ်နေတယ်သိသိထားပြီးဖြစ်တဲ့အတွက်ဒီအချိန်ကမှလည်းဒီဇိုင်ကငါးပါးကိုပြန်သိသိနော်အဲ့တော့သိသိတဲ့စနစ်ကဘယ်လိုလုပ်မလဲဝင်မနောကြည်ကိုသိသိတယ်သိသိပြီးတော့ကျင်းနေတော့ပါနေတဲ့အာနာပါနပရိဘာကနမိတ်ကဝင်မနောကြည်မှာလာထင်တဲ့အခါကျင်းနေတော့ပါတဲ့အာနာပါနပရိဘာကနမိတ်ကိုလှမ်းအာယုံယူတာပေါ့ဇံမထလျင်ထားခြင်းချင်းချင်းအာယုံယူရတယ်တောင်းလောက်ကြမှာသွားပြီးအာယုံယူမယ်ဆိုလို့ရှိရင်တော့မတွေ့ပါဘူးနော်
Tiro, sama dhan yang tajin, buih menoji go dengsi anabana jinin dabar anabana beri baga, nama go dengsi lai lo, nama kalau di buih menoji mat cemi soin, wida wisara bini duka ika kira kira di sayang angga ba go dengsi ni. Oh, sama dhan bayi nunggara di sayang angga ba go mih birah ba, go di wibad na bayi jauh nara, di sayang angga ba juga, aje imya zat zatet pini ram ni yang cia. Ngaba ngaba ngaku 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 zatet pini, no? Zatet pini raga aje imya zat go Dengsi lo, awam yang bisu lo sih, ni mak guna kan. Naga macam dengsi ni dengsi ni dega, mimpi caj caj ni sini, dekuk kopi sah dengsi pa. Ugu mak di sini sah dengsi macam suja tu, no? Ani sayangkan apa dengsi punya dekat sah yang hujan lah. Sama cah yang cah jen di, sini dapat ni le, anak-anak beri bagan mereka, bami caj caj di ni le, di sini kau dengsi ni. Di dekat dengsi le kau mak di sini le dekat, aje mian sah pita kau dengsi ni. Macam sayang sah dekat yang hujan lah. Sama cahpi ini kan cahpi di sini kau dengsi ni. Dengsi dengan parti, jinil dapat anak-anak beri bagan mereka di buih manusia malah tiang, no? Dagu orang mian budak dengsi kau luar, faham tak? Ni seneka, ni sen ni seneka, betul betul lelu mero. Sindani boleh orang guru mian jin betul hari ni sen cepat hari. Di ni seneka sindani boleh orang guru mian jin kau bagai yad lelu, mien lepian sen tambah yang sini ni sen tambah cepat hari, no? Tuh orang lazan dia lama suka baru, no? Jadi lagi bawa jin lama mian suka biar musir. Jadi ni orang sini tahu lo cahaya tarik, no? Yang nama ciri yang juga saya jawab tarik, kah?